Alo me menglava. Techsta Myanmar choose bare. Chano di video aro is a expert program ye video but two web bare. Video pa one maro chano law instrument calculation jang to bya ke bi da phit bare. Di video but two maro chano ba to bya pi mle so yin chano ro company ma athom pyu ne monthly slave တစ်ခုဘလို့ဖန်တီးရမလဲဆိုတော့ဒီဗီဒီယိုမှာပြောပြပေးမှာဖြစ်ပါတယ်ကျွန်တော်တို့ slave တစ်ခုကိုဒါမျိုးဖန်တီးထားမယ်ဆိုလို့ရှိရင်ကျွန်တော်တို့ basic salary ကိုဒီမှာရိုက်လိုက်တာနဲ့ကိုနောက်ဆုံးဒီ employee ကိုပေးရမယ် net salary ကိုဒါလိုက်ဒီမှာတွက်ပြီးသားဖြစ်အောင်ကျွန်တော်တို့ Excel မှာဒါမျိုး form လေးတစ်ခုဖန်တီးထားလို့ရပါတယ်ဒါမျိုးဘလို့ပြုလုပ်ရမလဲဆိုတာကိုသိဖို့အတွက်ကျွန်တော်တို့ Excel ကိုသွားအောင် Excel ကိုရောက်ပြီဆိုရင်ကျွန်တော်တို့ဒီနေရာကိုပထမဆုံးရောက်လာမှာဖြစ်ပါတယ်ဒီနေရာကနေမှကျွန်တော်တို့ view ဘက်ကိုသွားပါမယ်view ရဲ့ဒီဘက်ဘေးနားလေးမှာရှိတယ်ကျွန်တော်တို့ page layout ကို click လုပ်ပါမယ် page layout ကို click လုပ်လိုက်လို့ဒီနေရာကိုရောက်ပြီဆိုရင်တော့ကျွန်တော်တို့ဒီ set လေးတွေတစ်ခွက်နဲ့တစ်ခွက်အကျဉ်းကျယ်နည်းနည်းလေးပြုလုပ်ပါမယ်ကျွန်တော်တို့ဒါမျိုး set လေးတွေကိုအကျဉ်းကျယ်ပြုလုပ်ပြီးသွားပြီဆိုရင်ကျွန်တော်တို့ဒီပထမဆုံးကွက်ကဒီအောက်ကွက်မှာဒီဒုတိယ set ကွက်ကနေစပြီးတော့ဒီဘက်အထိ select ပေးလိုက်ပါ select ပေးပြီးဆိုရင်ကျွန်တော်တို့ home tab ထဲကိုပြန်သွားပါမယ် home tab ထဲရဒီ match and center ကို click လုပ်ပါမယ်ဒီနေရာမှာဘာရိုက်မလဲဆိုရင်ကျွန်တော်တို့ company name ကိုရိုက်ရမှာဖြစ်ပါတယ်ကျွန်တော်တို့ဒါမျိုးရိုက်ပြီးသွားပြီဆိုရင်ကျွန်တော်တို့ဒီ company name ရဲ့ font size ကိုနည်းနည်းကြီးပါမယ်ကျွန်တော်16ထားပါမယ်ဒါပြီးသွားပြီဆိုရင်ကျွန်တော်တို့ဒီဒုတိယအကွက်မှာလည်းအတူတူပါပဲဒီအောက်ဘက်အကွက်မှာကျွန်တော်တို့ဒီနေရာအထိ select ပေးလိုက်မယ်ပြီးရင် match and center click လုပ်မယ်ပြီးရင်ကျွန်တော်တို့ဒီမှာကိုထည့်မဲ့စာကိုရိုက်ပါမယ်ပြီးသွားပြီဆိုရင်ကျွန်တော်တို့ဒီရဲ့ font size ကိုလည်းကျွန်တော်တို့ကိုကြိုက်သလောက်ပြောင်းလို့ရပါတယ်ကျွန်တော်တို့14ထားလိုက်ပါမယ်ပြီးရင်ဒီအောက်ကမှာလည်းဒီနေရာစပြီးတော့ဒီဘက်အထိ select ပေးလိုက်ပါပြီးရင် match and center ကို click လုပ်လိုက်ပါပြီးရင်ကျွန်တော်တို့ mentally slave တစ်ခုဖန်တီးမှာဖြစ်တဲ့အတွက် mentally slave ဆိုပြီး click လုပ်လိုက်ပါmentally slave ကိုရိုက်ပြီးသွားပြီဆိုရင်ဒီရဲ့ font size ကိုကြီးဖို့အတွက်ကျွန်တော်တို့ဒီမှာ14ပဲထားလိုက်ပါမယ်ပြီးပြီဆိုရင်တော့ကျွန်တော်တို့ဒီ set ကွက်ကို click လုပ်ပြီးတော့ဒီ border ဘက်ကိုသွားပါမယ် border ဘက်ကိုသွားပြီးဆိုရင်ကျွန်တော်တို့ဒီမှာ button double border ဆိုတာလေးကို click လုပ်လိုက်ပါ click လုပ်လိုက်ပြီဆိုရင်ဒါမျိုးလေးပေါ်နေပါလိမ့်မယ်ဒီပေါ်နေတဲ့အကြောင်းရဲ့ဒီအောက်တစ်ခွက်ကိုထားပြီးတော့မှဒီခွက်ကနေစပြီးတော့ကျွန်တော်တို့ဒီမှာဗာရိုက်မလဲဆိုရင် employee ID ကိုရိုက်ပါမယ်ဒီခွက်မှာ employee ID ဆိုပြီးရိုက်လိုက်ပါ employee ID ရဲ့အောက်ကမှာဗာရိုက်မလဲဆိုရင် designation ကိုရိုက်ပါမယ်ဘယ်လိုနှစ်ခုရိုက်ပြီးသွားပြီဆိုရင်တော့ကျွန်တော်တို့ဒီဘက်အကွက်မှာဘာမှမရိုက်သေးပဲနဲ့ဒီအကွက်မှာကျွန်တော်တို့ဗာရိုက်မလဲဆိုလို့ရှိရင် employee name ကိုရိုက်ပါမယ် employee name ရဲ့အောက်မှာတော့ဗာရိုက်မလဲဆိုရင်ကျွန်တော်တို့ man or slave ကိုရိုက်ပါမယ်ဒါမျိုးရိုက်ပြီးသွားပြီဆိုရင်ကျွန်တော်တို့ဒီနေရာကနေစပြီးတော့မှဒီကျွန်တော်တို့နှစ်တန်းကို select ပေးပြီးတော့ဘာလုပ်မလဲဆိုရင်ကျွန်တော်တို့ဒီ border ဘက်ကိုသွားပါမယ် border ဘက်ကိုသွားပြီးတော့မှ all border ဆိုတာကို click လုပ်လိုက်ပါဒါဆိုရင်ကျွန်တော်တို့ဒီမှာ border လေးမြင်နေရပါပြီပြီးရင်တော့ကျွန်တော်တို့ဒီအောက်တစ်ခွက်မှာဘာလုပ်မလဲဆိုရင်ဒီနှစ်ခွက်ကို select ပေးလိုက်ပါပေးပြီးရင် match and center ကို click လုပ်ပြီးတော့ income ဆိုပြီးရိုက်ပါမယ်ဒီဘက်ကွက်မှာလည်းအတူတူပဲဒီနှစ်ခွက်ကို select ပေးပြီးတော့ match and center click လုပ်ပြီးတော့မှဘာရိုက်မလဲဆိုရင် detection ကိုရိုက်ပါမယ်ဒါမျိုးရိုက်ပြီးသွားပြီဆိုရင်ကျွန်တော်တို့ဒီ income ရဲ့ဒီအောက်ကမှာဗာရိုက်မလဲဆိုလို့ရှိရင်ကျွန်တော်တို့ basic salary ကိုရိုက်ပါမယ် basic salary ရဲ့အောက်ကမှာကျွန်တော်တို့ DA ရိုက်ပါမယ် DA အောက်ကမှာ TA ရိုက်ပါမယ် TA အောက်ကမှာတော့ကျွန်တော်တို့ HRA ကိုရိုက်ပါမယ် HRA ရဲ့အောက်ကမှာဗာရိုက်မလဲဆိုရင်ကျွန်တော်တို့ gross pay ကိုရိုက်မှာဖြစ်ပါတယ်ဒါဆိုရင်တော့ကျွန်တော်တို့ income ရဲ့အောက်မှာရိုက်ရမယ့်စာတွေအကုန်လုံးရိုက်ပြီးသွားပါပြီ detection map ကိုသွားပါမယ် detection ရဲ့အောက်မှာဗာရိုက်မလဲဆိုရင်ကျွန်တော်တို့ provident fund ကိုရိုက်ပါမယ်
provider fund အောက်မှာတော့ကျွန်တော်တို့လုံးရိုက်ပါမယ်လုံးရဲ့အောက်မှာဗာရိုက်မလဲဆိုရင် ESI ရိုက်ပါမယ် ESI ရဲ့အောက်မှာဗာရိုက်မလဲဆိုရင်ကျွန်တော်တို့ test ကိုရိုက်မှာဖြစ်ပါတယ် test ရဲ့အောက်မှာတော့ကျွန်တော်တို့ total detection ကိုရိုက်ပါမယ် total detection ရဲ့အောက်မှာတော့ဗာရိုက်မလဲဆိုရင် net salary ကိုရိုက်မှာပါ net salary ထိရိုက်ပြီးသွားပြီဆိုရင်ကျွန်တော်တို့ဒီမှာ income ကွက်ကနေစပြီးတော့ net salary ထိ select ပေးလိုက်ပါပြီးရင် border တွေကိုသွားပြီးတော့မှ all border ဆိုတာကို click လုပ်ပေးလိုက်ပါပြီးရင်တော့ကျွန်တော်တို့ income နဲ့ detection ကိုကျွန်တော်တို့ bold letter ပြုလုပ်ပါမယ် net salary ကိုလည်း bold letter ပြုလုပ်ထားလိုက်ပါပြီးသွားပြီဆိုရင်ကျွန်တော်တို့ဒီအောက်မှာဆိုရင်ဒီနှစ်ကွက်ကို select ပေးလိုက်ပါ match and center ပြုလုပ်လိုက်ပါပြီးရင်ကျွန်တော်တို့ဗာရိုက်မလဲဆိုရင် check number ရိုက်ပါမယ်ဒီဘက်နှစ်ကွက်ကိုလည်း select ပေးလိုက်ပါပြီးရင် match and center ပြုလုပ်လိုက်ပါဒီမှာဗာရိုက်မလဲဆိုရင် name of bank ကိုရိုက်ပါမယ်ဒီ check number ရဲ့အောက်မှာရှိတဲ့နှစ်ကွက်ကိုလည်း select ထပ်ပေးပြီးတော့ match and center ပြုလုပ်လိုက်ပါပြီးရင်ဒီမှာဗာရိုက်မလဲဆိုရင် date ကိုရိုက်မှာဖြစ်ပါတယ်ကျွန်တော်တို့ဒီနေရာလေးတွေအောက်မှာတစ်ခွက်ချပြီးတော့မှကျွန်တော်တို့ဒီနေရာမှာဗာရိုက်မလဲဆိုလို့ရှိရင်ကျွန်တော်တို့နှစ်ခုကို select ပေး match and center ပြုလုပ်ပြီးတော့မှဗာရိုက်မလဲဆိုရင်ကျွန်တော်တို့ signature of employee ကိုရိုက်ပါမယ်ပြီးရင်ကျွန်တော်တို့ဒီဘက်မှာဗာရိုက်မလဲဆိုရင် director of signature ရိုက်ပါမယ် signature of director ရိုက်ဖို့အတွက်ကျွန်တော်တို့နှစ်ကွက်ကို select ပေး match and center ပြုလုပ်ပြီးတော့ဒီမှာဆိုရင်ကျွန်တော်တို့ signature of director လို့ရိုက်လိုက်ပါဒါဆိုရင်တော့ကျွန်တော်တို့ salary form လေးတစ်ခုပြုလုပ်လို့ပြီးသွားပါပြီနောက် formula ရေးထည့်ပြီးတော့မှကျွန်တော်တို့ basic salary ကိုရိုက်လိုက်တာနဲ့ net salary ထားလိုက်ရအောင်ဘယ်လိုပြုလုပ်ရမလဲဆိုတာကိုဆက်ပြီးတော့လေ့လာရမှာဖြစ်ပါတယ်ဒီနေရာမှာကျွန်တော်တို့ DA TA HRA cross pay လေးအကြောင်းကိုနည်းငယ်ရှင်းပြချင်ပါတယ် DA ဆိုတာတော့ DNS allowance ဖြစ်ပါတယ် DNS allowance ဆိုတာဘာလဲဆိုရင်ကျွန်တော်တို့ basic salary ရဲ့အပေါ်မှာထပ်ပြီးတော့ရာခိုင်နှုန်းတစ်ခုအနေနဲ့ပေးတဲ့ငွေပမာဏကို DA လို့ခေါ်ပါတယ် TA ဆိုတာတော့ travel allowance ကိုခေါ်တာဖြစ်ပါတယ်travel allowance ဆိုတာတော့ကျွန်တော်တို့ခီးသွားစရိတ်တွေအကုန်လုံးကိုထပ်ဆောင်ပေးတဲ့ငွေပမာဏပဲဖြစ်ပါတယ်ခီးသွားစရိတ်ဆိုတဲ့နေရာမှာကာကအညာစတဲ့အနေစပြီးတော့မှဟိုတယ်ကစားသောက်စရိတ်တွေပါဝင်မှာဖြစ်ပါတယ် HRA ဆိုတာတော့ကျွန်တော်တို့ house rent allowance ဖြစ်ပါတယ် house rent allowance ဆိုတာတော့အိမ်ငှားကားကိုထပ်ပြီးတော့ပေးတဲ့ငွေပမာဏဖြစ်ပါတယ်ကိုယ့်ရဲ့အိမ်က rent လုပ်ထားတာမဟုတ်ဘူးဆိုရင်တော့ဒီ HRA ရမှာမဟုတ်ပါဘူးကျွန်တော်တို့ gross pay ဆိုတာဗာလဲဆိုရင် gross pay ဆိုတာ net pay နဲ့တူပါတယ် net pay ဆိုရင်ကျွန်တော်တို့ရမယ်ငွေပမာဏမဟုတ်ပါဘူး deduction တွေပါမလုပ်ခင်ငွေပမာဏဖြစ်ပါတယ်နောက်ဒီဘက်မှာရှိတဲ့ provident fund ဆိုတာတော့ကျွန်တော်တို့ထောက်ပံ့ကြေးရတဲ့ငွေပမာဏဖြစ်ပါတယ်လုံးဝတော့ရှင်းငွေပါ ESI ဆိုတာတော့ကျွန်တော်တို့ဒီ company ရောဝန်ထမ်းတွေရောကနေပြီးတော့အစိုးရကိုငွေပမာဏတစ်ခုပေးလိုက်တယ်ဒါအဲ့ဒါပေါ်မှာပြန်ပြီးတော့မှကျမကြီးအာမခံပြန်ရတာဖြစ်ပါတယ်test ကတော့အခွန်မှာ total deduction ရတော့ဒါတွေအကုန်လုံးပေါင်းပမာဏပဲဖြစ်ပါတယ်။ Okay ကျွန်တော်တို့ formula လေးစပြီးသုံးအောင် DA ကိုကျွန်တော်တို့ 54% ပေးမယ်ဆိုလို့ရှိရင်ကျွန်တော်တို့ဘယ်လိုတွက်မလဲဆိုရင် equal basic salary into 54% ပေးမှာဖြစ်တဲ့အတွက် 54/100 ပြီးရင်ကျွန်တော်တို့ enter click လုပ်လိုက်ပါ DA ကိုလောက်ရခိုင်နှုန်းပေးမလဲဆိုရင်ကျွန်တော်တို့21ရာခိုင်နှုန်းပေးပါမယ်21% ပေးဖို့အတွက်ဘယ်လိုတွက်မလဲဆိုရင်စောင့်တော့လည်းပဲ equal ပြီးရင် basic salary into 21% ပေးမှာဖြစ်တဲ့အတွက် 21/100 ကိုရိုက်ပါပြီးရင် enter ခေါက်လိုက်ပါနောက် HRA မှာဆိုလဲကျွန်တော်တို့ပေးမဲ့ပမာဏကိုပဲ basic salary နဲ့မြောက်ပေးရမှာဖြစ်ပါတယ် HRA ကိုကျွန်တော် 18% ပေးမှာဖြစ်တဲ့အတွက် basic salary into 80% ဖြစ်တဲ့အတွက် 18/100 ဖြစ်ပါတယ်ဒါမျိုးလေးရိုက်ပြီးသွားပြီဆိုရင် enter ခေါက်လိုက်ပါနောက် gross pay ဆိုတာတော့ဒီထိပ်မှာရှိတဲ့ basic salary ကနေစပြီးတော့မှ HRA ငွေပမာဏအကုန်လုံးပေါင်းလိုက်ဖြစ်ပါတယ်ကျွန်တော်တို့ဒီမှာဆိုရင် equal sum ပြီးရင်ကျွန်တော်တို့ခွန်းစာဒီကနေဒီထိ select ပြီးတော့ဒီထဲကိုထည့်လိုက်ပါပြီးရင်ကျွန်တော်တို့ခွန်းပြန်ပိတ်ပြီးလိုက်ပါပြီးရင် enter ခေါက်လိုက်ပါဒါဆိုရင်တော့ကျွန်တော်တို့ income ရဲ့အောက်မှာရှိတဲ့ဥစ္စာတွေအကုန်လုံး formula သုံးပြီးတော့ပါပြီနောက် provident fund
တွက်ပါမယ်ဒီမှာ provided fund ဆိုလို့ရှိရင်ဘယ်လိုတွက်မလဲဆိုရင်ထောက်ပံ့ကြေးပေးတဲ့ငွေပမာဏဟာ8%ပေးတယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီမှာ equal ပြီးရင်ကျွန်တော်တို့ basic salary ကိုပဲပြန်ယူမယ်ပြီးရင် into 8% ပေးတာဖြစ်တဲ့အတွက်8/100လို့ရိုက်လိုက်ပါပြီးရင် enter ခောက်လိုက်ပါနောက်လုံးကတော့ကိုရှိထားရင်တော့ဒီမှာလုံးထည့်ထားတဲ့ပမာဏကိုရိုက်ရမှာဖြစ်ပါတယ်လုံးဝထည့်မထားဘူးဆိုရင်ကျွန်တော်တို့ဒီမှာ0ကိုပဲရိုက်လိုက်ပါပြီးရင် enter ခောက်လိုက်ပါ ESI လည်းကိုမထားဘူးဆိုရင် enter 0ပဲရိုက်လိုက်ပါကျွန်တော်တို့ test ကိုလည်း0ပဲရိုက်လိုက်ပါပြီးရင်ကျွန်တော်တို့ဒီမှာ total deduction ကိုဘယ်လိုတွက်မလဲဆိုရင်ကျွန်တော်တို့အစောနွားလိုပဲ equal sum ပြီးရင်ကွန်းစာဒီ provided fund နေစပြီးတော့ဒီအောက်ဒီလေးခုလုံးကို select ပေးပြီးတော့ထည့်လိုက်ပြီးရင်ကျွန်တော်တို့ကွန်းပိတ်လိုက်မယ်ပြီးရင် enter ခေါက်လိုက်တာနဲ့ကျွန်တော်တို့ total deduction formula ပြီးသွားပါပြီ net salary ကတော့ဗာလဲဆိုလို့ရှိရင်ဘယ်လိုတွက်မလဲဆိုလို့ရှိရင်ကျွန်တော်တို့ gross pay တွေကနေပြီးတော့ total deduction ကိုလုပ်အောင်မှာဖြစ်ပါတယ်ကျွန်တော်တို့ဒီမှာ gross pay ကို select လုပ်လိုက်ပါပြီးရင်ကျွန်တော်တို့ဒီမှာ equal gross pay minus total deduction ဖြစ်ပါတယ်ပြီးရင် enter ခေါက်လိုက်ပါဒါဆိုလို့ရှိရင်ကျွန်တော်တို့ဒီမှာ salary slip အတွက်လိုအပ်တဲ့ formula တွေထည့်ပြီးသားဖြစ်သွားပါပြီဒီမှာကိုက basic salary 3သိန်းခွဲပေးမယ်ဆိုလို့ရှိရင်ဒီမှာ3သိန်းခွဲလို့ရိုက်လိုက်ပါဒီမှာ3သိန်းခွဲရိုက်ပြီးသွားပြီဆိုလို့ရှိရင်ကျွန်တော်တို့ဒီမှာ enter ခေါက်လိုက်တာနဲ့ formula တွေအလုပ်လုပ်သွားတာဖြစ်တဲ့အတွက်ကျွန်တော်တို့ဒီမှာDA ကိုအစွမ်းလုံးပေးထားတဲ့ 54% အတိုင်းဒီမှာ8100နောက်တစ်ခု TA ကိုအစွမ်းလုံးပေးထားတဲ့အတိုင်း21% နဲ့ဒီမှာတွက်ပေးပါတယ်နောက် HRA ကိုလည်း80% နဲ့တွက်ပေးတာဖြစ်ပါတယ်ဒါမျိုးလေးပဲမဟုတ်ဘဲနဲ့ကျွန်တော်တို့ basic salary ပြောင်းမယ်ဆိုရင်လည်းပြောင်းလို့ရပါတယ်ဒီမှာ3သိန်းခွဲပေးထားတာနဲ့ကျွန်တော်2သိန်းပြောင်းပြပါမယ်2သိန်းပြောင်းပြီးသွားပြီဆိုရင်ဒီမှာ enter ခေါက်လိုက်တာနဲ့ဒီမှာငွေပမာဏလေးတွေပြောင်းသွားမှာဖြစ်ပါတယ်နောက်2သိန်းခွဲပြောင်းခြင်းသေးလည်းပြောင်းလို့ရပါတယ်2သိန်းခွဲပြောင်းပြီးတော့ enter ဖောက်လိုက်တာနဲ့ဒီမှာရှိတဲ့3သိန်းနဲ့8000ဆိုတာပြောင်းသွားမှာဖြစ်ပါတယ်ဒီမှာဆိုရင်3သိန်း3000ဟုတ်ကဲ့ပါဒီမှာကျွန်တော်တို့ဒီဗီဒီယိုမှာပြောပြပေးခဲ့တာကတော့ monthly salary slip တစ်ခုကို Excel မှာဖန်တီးထားရုံနဲ့ကိုကဒီမှာ basic salary ပေးရမယ့်ပမာဏကိုရိုက်ထည့်လိုက်တာနဲ့ net salary ပေးရမယ့်ပမာဏကိုဒီမှာတွက်ပြီးသားဖြစ်အောင် formula လေးတွေသုံးပြီးတော့မှဘယ်လိုဖန်တီးရမလဲဆိုတော့ပြောပြပေးခဲ့တာဖြစ်ပါတယ်ကျွန်တော်တို့ Excel expert program မှာဆိုလို့ရှိရင် basic Excel calculation တွေ advanced Excel calculation တွေ business Excel calculation တွေနောက်ပါလဲပြင်ပြပေးမလဲဆိုရင် additional Excel formula knowledge တွေကိုတင်ဆက်ပေးမှာဖြစ်တဲ့အတွက်ကျွန်တော်ရဲ့ YouTube channel လေးကို subscribe ပြုလုပ်ထားပြီးတော့မှ Excel expert program မှာပါဝင်ပြီးတော့ Excel သင်ခန်းစာတွေကိုဆက်ပြီးတော့လေ့လာနိုင်မှာဖြစ်ပါတယ်ဒီဗီဒီယိုကတော့ဒီလောက်ပါပဲအားလုံးကိုကျေးဇူးတင်ပါတယ်